Myanma platform ပြည်သက် ကြီး အားလုံး ပဲ မင်္ဂလာ ပါ Myanma platform ပြည်သက် ကြီး အတွက် အခု တင်ဆက် ပေး ခြင်း နဲ့ နိုင်ငံ တကာ သတင်း အကြောင်း အရာ က မင်္ဂလာ ဆောင် ခါ နီး မှာ ကား တိုက် ပြီး ဆုံး ပါသွား လို့ ချစ်သူ ကောင်မလေး ရဲ့ ရုပ် အလောင်း နဲ့ လက် ထပ် ခဲ့ တဲ့ ထိုင်း က လူငယ် လေး အကြောင်း ကို တင်ဆက် ပေး ပါ မယ် တကယ်ကို စစ်မှန် တဲ့ ချစ် ချင်း မေတ္တာ နဲ့ ချစ် ကြ တဲ့ ချစ်သူ ဆုံတွဲ လေး ကြား မှာ အချစ် စစ် ဆိုတာ တကယ် ရှိ ကြ ပါတယ် Chichare chitu rigo ma, candia ga yesabi, te gue shinque quetara murigale, shinque na jayare tigo canza yabare. Dilo chitare chitun uda, wequayame at some rigo, but to gama malu chinjababu. Cochiare chituga, jode yet quequatuabi, bedoma, piemason yarabu sure at diga. Loga di culongo, ma might doyare ti, te gueyare. Tanga lunga gongli diao yet janga, daya duri, alongo, so nit te gue yase bare. Tining and got yet up her wing, lunga gongli diao ha, tu ye atana se yue. Chitu mingle ye, le liang nebi, a pu yang mingla whistle with tare jo alone. Let her buego jimba kede lu di yabare. ထိုင်းနိုင်ငံရဲ့ရေးသားဖော်ပြချက်တဲ့ပြီးခဲ့တဲ့ဩဂတ်စ်လ၄ရက်နေ့တုန်းကဆူရင်ပြည်နယ်ဆောင်ကလာမှာဖြစ်ခဲ့တဲ့ကားမတော်တဆမှုတွင်မစ္စစ်ဆူပါထရာလို့ခေါ်တဲ့တေဆုံးသွားတဲ့မိန်းကလေးငယ်ဟာမကြာခင်လပိုင်းအတွင်းမှာချစ်သူကောင်လေးနဲ့လက်ထပ်ထိမ်းမြဖို့စီစဉ်ထားပြီးသားဖြစ်ပါတယ် ဒါပေမဲ့လည်းမမျှော်လင့်ပဲအဖြစ်ဆိုးနဲ့ကြုံတွေ့သွားခဲ့ရတာကြောင့်မတော်တဆမှုမှာတေဆုံးသွားခဲ့ပြီးချစ်သူကောင်လေးကိုရုတ်တရက်ထားခဲ့လိုက်ရပါတယ်။ကြံရင်ခဲတဲ့ဂျိုးလို့အမည်ရတဲ့လူငယ်ကောင်လေးမှာတော့ယူကျုံမရဖြစ်ကချင်းရတဲ့မိန်းကလေးရဲ့ရုပ်အလောင်းသားကမခွာနိုင်ပဲဖြစ်နေတာကိုတွေ့ရပါတယ်။ မကြာခင်မှာလက်ထပ်ထိမ်းများကြဖို့စီစဉ်ထားတဲ့အတိုင်းဂျိုးဟာသူ့ရဲ့ကောင်မလေးနဲ့လက်ထပ်ဖို့ကိုဆုံးဖြတ်လိုက်ပါတယ်။ကွယ်လွန်ပြီးနှစ်ရက်အကြာဩဂတ်စ်လ၆ရက်နေ့မှာချစ်သူကောင်မလေးရဲ့ကြံရစ်တဲ့ရုပ်အလောင်းကိုမိသားစုဝင်တွေနဲ့ကူညီပေးသူတွေကအလှပါဆုံးတဒိုးသမီးလေးဖြစ်အောင်ပြင်ဆင်ပေးခဲ့ပြီးရိုးရှင်းလာတဲ့မင်္ဂလာပွဲအစီအစဉ်အတိုင်းအသက်မဲ့နေတဲ့မိန်းက
ဒီကိကောမပျော်ရွှင်စရာကောင်းတဲ့မင်္ဂလာပွဲလေးဖြစ်မှာဖြစ်ပေမယ့်ရုတ်တရက်ခွဲခွာသွားတဲ့ချစ်သူကြောင့်မယုံကြည်နိုင်လောက်အောင်ဖြစ်ရပြီးမခွဲရက်နိုင်ဖြစ်ရတဲ့ကောင်းလေးမှာနောက်ဆုံးအချိန်နှုတ်ဆက်တယ်အခမ်းအနားဖြစ်လာမယ့်ပွဲကိုဘယ်လိုစိတ်အားတင်းပြီးကြောပြက်ခဲ့ရတယ်လဲဆိုတာကိုမိသားစုဝင်တွေနဲ့အနီးအနားမှာရှိနေကြတဲ့သူတိုင်းမျက်ရည်မစင်နိုင်ဖြစ်ခဲ့ရပါ
ပြောရွှင်စရာကောင်းတဲ့အချိန်တွေအများကြီးကိုလည်းဖြတ်တန်းကြဘူးလို့ဒါရိတ်ကမမေ့နိုင်လောက်တဲ့အမှတ်တရတွေပါပဲ သေဆုံးသွားတဲ့မင်းကလေးရဲ့ရှော့အလောင်းနဲ့ချစ်သူကောင်းလေးတို့ရဲ့လက်ထက်ပွဲအပြီးနောက်နှစ်ရက်အကြာဩဂတ်လ10ရက်နေ့မှာပြည်နယ်ကဘန်ခွိုင်းနိုင်ဖျားเจ้าမှာအတုပအခမ်းအနားကိုပြုလုပ်ခဲ့တယ်လို့လည်းသိရပါတယ်။